ာနမတို့ဟိုမင်္ဂလာဦးဆွန်ကျွေးရနှစ်လပြည့်နေပေါ့နမတို့17လပိုင်း18ရက်နေ့ရဆွန်ကျွေးခဲ့တယ်အခုဒီ10လပိုင်း18ရက်နေ့မှာထပ်ပြီးတော့စတုဒီတာကျွေးတယ်ဒီကဖုံဖုံဆွန်ဆွန်ကတ်တယ်ပြီးတော့နဝကာမှာလှူတယ်ဒါလေးလေးလုပ်ဖြစ်တာပါဟုတ်ဒီနေ့ရောက်တခါမှအလိုမျိုးနေ့ရောက်အလိုမျိုးသိချာချာမလူဖြစ်သေးဘူးအဲကြောင့်ပြောရမှာရင်းကတော့တယောက်တည်းလူရတာတော့အေးဒီနှစ်ယောက်နဲ့တော့မတူဘူးပြောတယ်ဟိုအလူလောက်ရတယ်ဝါသနာပါတယ်ပြီးတော့ဟိုဒီနေ့စတုဒီတာကျွေးတော့လည်းပြောပြတယ်ဟိုနောက်လည်းအများကြီးအဲ့လိုမျိုးကျွေးမယ်ပေါ့နော်စတုဒီတာကျွေးရတာခံစားချက်မတူဘူးဒါပေမဲ့စတုဒီတာတိတ်မကျွေးပြဘူးပေါ့နော်အဲ့တော့ဒီနေ့ကျွေးရတဲ့အခါကျတော့ဟိုတော်တော်ပျော်ဖို့ကောင်းတယ်အဲ့လိုမျိုးဆိုတော့နောက်လည်းအဲ့လိုမျိုးခဏခဏလှုပ်ဖြစ်မယ်လို့တိုင်မြင်ထားတယ်ဟုတ်သူပြောဖြစ်တယ်။နောက်တက်ထဲများများလှူကြမယ်လို့အမြဲတမ်းလှူနိုင်အောင်ကြိုးစားမယ်လို့ပြောဖြစ်တယ်။ဟိုဒီနေ့လှူပြတဲ့အလှလေးကနမဲနဲ့နမဲတို့နှစ်ယောက်နဲ့အတူတူဟိုပရိသတ်များအားလုံးရဲ့အလှလေးလည်းပါဝင်ပါတယ်လို့အဲ့အတွက်ပရိသတ်များအားလုံးလည်းတာတို့ခေါ်ပါနမဲတို့ဒီဆက်ဆက်ပြီးတော့လည်းအလှလေးအများကြီးလှုပ်သွားပါမယ်လို့ဟိုကိုတက်နိုင်တဲ့ဘက်ကနေပြီးတော့ဒီဘာသာသာသနာအတွက်လည်းအများကြီးထောက်ပံ့ပြအောင်ကြိုးစားသွားပါမယ်